你就该拉我奥罗是吧？နေ့လယ်၁၂:၃၀ခန့်ကရရှိထားတဲ့သတင်းအချက်အလက်တွေအရယနေ့နေ့ပိုင်းကစပြီးမီးလောင်ကျွမ်းနေတဲ့ရန်ကုန်မြို့ဒီကဘာဝင်းမြို့ရှိကိုကာကိုလာဂိုဒေါင်မီးလောင်ကျွမ်းမှုမှာဂိုဒေါင်ထဲကိုဝင်ရောက်ပြီးမီးကျွမ်းမြင့်ကြံတွေကိုနှိမ့်သက်နေရဆဲဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီး 11:00 ပြီမှသတင်းတော်တိုးဝေဖြိုခတွားရောက်သတင်းရယူထားပါတယ်။မင်္ဂလာတော်မြို့နယ်ဇေကဘာစက်မှုဇုံဝင်းရွှေရှိကိုကာကိုလာဆက်ရံကိုတော်မှာစက်တင်ဘာလ24ရက်နေ့မနက်ပိုင်းကမီးလောင်မှုဖြစ်ပွားခဲ့ပါတယ်။မီးလောင်မှုကမနက်6နာရီခွဲဝန်းကျင်ကနေကစတင်ဖြစ်ပွားနေတာဖြစ်ပြီး7နာရီခွဲဝန်းကျင်အထိမီးကိုဆက်လက်နှိမ့်သက်နေရဆဲဖြစ်ပါတယ်။အဆိုပါမီးလောင်မှုကိုမီးသက်ရင်အစီး90ကလာရောက်နှိမ့်သက်နေရပြီးမီးလောင်မှုကိုတော့ level 3ဖြစ်သတ်မှတ်ထားပါတယ်။အဲ့ဒီမီးလောင်မှုကိုမီးသက်90ခန့်နဲ့နှိမ့်သက်နေရတာဖြစ်ပါတယ်။ကတဦးသတင်းတွေအရမီးနှိမ့်သက်ရမှာ၄တိုင်လုံးမြင့်မားနေတာကြောင့်မီးညွန့်များအားကောင်းနေတဲ့အတွက်မီးသက်တပ်ဖွဲ့တွေအနေနဲ့ခက်ခဲခက်ခဲနှိမ့်သက်နေရတာဖြစ်ပါတယ်။နှိမ့်သက်ရမှာအထက်မြင့်တွေမီးနှိမ့်သက်ရမှာအသုံးပြုတဲ့ဝါတာတာဝါတွေကိုပါအသုံးပြုနှိမ့်သက်ခဲ့ရပါတယ်။ဒီလိုမီးလောင်ကျွမ်းမှုနဲ့ပတ်သက်ပြီးမီးနှိမ့်သက်ရမှာပါဝင်တဲ့တစ်ချင်ကြီးအဖွဲ့ဝင်တို့ကအခုလိုပြောပါတယ်။ဒီမီးသတင်းရတဲ့အချိန်ကတော့9:15မှာသတင်းရပါတယ်။လောင်နေတဲ့အချိန်ကတော့ခမှန်6နာရီခွဲလောက်ခရီးလောင်နေတာဖြစ်နိုင်ပါတယ်။ဒါမီးသက်တဲ့ဘက်ကနေပြီးတော့ဟိုပါဖြစ်တာပေါ့နော်။စုံလမ်းရတဲ့လောက်ဆိုရင်7နာရီ40မှာကျွန်တော်မီးထိန်းနိုင်ပါတယ်။ဟို7နာရီ40မှာမီးထိန်းရပါတယ်နော်။ဒါအခုလောလောဆယ်မီးထိန်းထားတဲ့အခြေအနေပါ။နောက်မီးသက်ရင်ကတော့မီးသက်တက်ဘက်ကနေပြီးတော့ထုတ်ပြန်လာတာ44ခုပါ။ဒါပေမဲ့သတင်းကတော့မငြိမ်သေးဘူးပေါ့နော်အခုချိန်မှာ။အထောက်ကူပြုရင်က6ခု၊အုပ်ချုပ်မှုရင်5ခု၊မိဖက်ရင်4ခုတာပါတယ်။ဒါဖြစ်တဲ့နေရာတော့ဒါကိုကာကိုလာကုမ္ပဏီရဲ့ကုတော်ပေါ့နော်။ကျွန်တော်ဒီကဘာဝင်းမင်္ဂလာအောင်စက်မှုဆောင်ဒီကဘာဝင်းနဲ့ကိုကာကိုလာကုတော်ဖြစ်ပါတယ်။ဟိုချက်ချင်းဒီတက်ဘက်အနေနဲ့ကတော့အင်အားအနေနဲ့ရန်ကုန်တိုင်းချက်ချင်းဒီတတိုင်းလုံးကနေပြီးတော့95ယောက်ဒါရောက်ပြီးတော့ကုမ္ပဏီနှိမ့်တတ်ပါတယ်။လူနာတင်ရင်ကကျွန်တော်ချက်ချင်းဒီတက်ဘက်လူနာတင်ရင်နေရင်ကိုဟိုကျွန်တော်တို့နိုင်ရေးကူညီမှုအသင်းတို့တခြားလူမှုကူညီရေးအသင်းတွေကနေပြီးတော့ပြည်သူပေါင်းလူနာတင်ရင်ကိုကြည့်နေလာရောက်ပြီးကူညီဆောင်ရွက်နေပါတယ်။လူကတော့လောလောဆယ်ဒီကရှာတာကိုမရှိပါဘူး။ဒါပေမဲ့မိသက်တက်ဖို့ဝင်နေကတော့မငြိမ့်သက်ရင်နဲ့နည်းနည်းဟိုသူ့ပြားရှာတာတို့တန်ဆူးတာတို့အဲ့လိုတိတိမောမောလေးတော့ရှိပါတယ်။အဲ့ဒါတွေကိုလည်းကျွန်တော်တို့ပြည်ချင်းတက်ဖို့ရေးရတယ်။ဆွေရောပါအမျိုးဆောင်ကိုယ်တော်ကကျွန်တော်တို့ကိုကာကိုလာကုမ္ပဏီကနေပြီးတော့ထားတဲ့အချိုရီကံဘူးတွေ၊နောက်ပက်ကင်လုပ်တဲ့ပလတ်စတစ်လိတ်တွေ၊နောက်ဟိုတကြားတော့ကိုနော်။အဲ့ဒါတွေခါပါတယ်။နောက်ဆက်ပစ္စည်းအဟောင်းလေးနည်းနည်းရှိတယ်လို့ပြောပါတယ်။လက်ရှိရရှိနေတဲ့သတင်းတွေကဂိုဒေါင်တွင်ဆက်လက်နှိမ့်သက်နေရဆဲဖြစ်ပြီးဒီသတင်းနဲ့ပတ်သက်ပြီး 11:00 PM မှာဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။